3 lap ဖြစ်သွားရင်เนาะပြည်လူငယ်တောင်းမဲ့ဒါတော့တွားထက်ပြည်ရလူငယ်တောင်းရောက်ကို3 tip ပေးလိုက်တာเนาะစပစ် U နဲ့ပဲเนาะအလုံးဟုတ်ကဲ့ဟာဟာဟာကောင်းပါเนาะโฮลับပါโฮลับဖြစ်သွားပြီဗျအကျဉ်းပေါင်းမယ်ပြီးတော့လည်းခိုင်းရတာဖိုင်လက်ဖြစ်သွားရင်เนาะဟမ်ဖိုင်လက်အေးလက်ဟမ်အေးလက် 7 လက်ပါဗျလက် 7 ပါဗျဟိုထစ်တော့အမှတ်မရသေးဘူးဗျเนาะ 7 ဖြစ်နေစာပင်နှစ်ဖက်ယူဖို့ဗျเนาะဒါကတော့ဒီကလေးတွေပါဗျဒီလေလံကလေးတွေအဲ့ကောနောက်မှအကျဉ်းလို့7 လက်ပါ8 လက်ဖြစ်သွားရင်တော့ဒီကလူငယ်လေးရယ်ကောင်းတယ်နော်စပစ်ယူ8လက်ပါဗျတော့ကွာထိရက်ကြည့်နေရတယ်နော်8လက်ပါကောင်းပါတယ်ကလေးမို့လို့တော့ဟုတ်ကဲ့လက်ကောင်းတယ်အကြည့်ရလက် 8 ပါဗျနော်ကလေးရတာကလေးလုတ်လိုက်တာဗျတကယ်ကောင်းပါလေလက် 8 ပါစပစ်ယူထိုးဗျကိုကြီးချေးခေါ်တာမဟုတ်ဗျနော်စပစ်ကယူထိုးဗျနော်အကိုအဲ့ကြောင့်မလို့ပါone eight ပါဗျာเนาะအဲ့ချိန်သွားပါပြီเนาะဟိုကတည်းကတမတ်စရာ one eight ပါဗျာကြေးခေါ်တော့မဟုတ်ဗျာအခုကစာပဲနှစ်ပတ်ယူလို့ဆိုစာပဲယူကြောအခုရဲ့အတည့်အတိုင်းမဟုတ်ဘူးလားစာပဲဖွင့်ဆိုတော့တမျိုးဒါယူထိုးဗျာ two eight ပါဟိုကတည်းစာပဲတလုံးပေါက်ပါเนาะ two eight ပါဗျာ eight မှာပါ six မှာပါဗျာ eight two ပါကောင်းပါလေ92ဖြစ်သွားပြီเนาะကောင်းပါလေဒီကလူငယ်လေးစပစ်တော့ကောင်းတယ်ဗျစပစ်ရိုးသူကเนาะ92ပါ92ပါဗျမြင်ဘူးပဲလေသူကဟုတ်တယ်ဒီကလေးဩ2 9ပါ2 3မလာနဲ့ပလာနဲ့နားနားရိုက်တော့ကျေးခေါ်နေမှုအကိုကြီးမလွယ်ဘူးပြယူထိုးရကြเนาะအကိုကိုဘက်ကလည်းအကိုရဲ့ပိုက်ပေါ်ရောင်တလုံးပဲလေရှင်းတောင်းပြီးထိပေးနေအဲ့လိုပါစပစ်ကယူမှုလို့ကိုเนาะကောင်းတယ်ကျွန်းယူထိုးရလဲကျွကြည့်လက်2ဖြစ်သွားရင်เนาะပြည်လူငယ်တော့အမှတ်တက်သွားရင်เนาะလက်2ပါ2လက်ပါနန်းကိုထက်ကိုကြော်ထူးပွဲမရှိသေးဘူးဗျကြော်ထူးတန်းမရတဲ့ဒီမုံရဲ့ဟလားအေးဟောက်ပြောပြောမင်းတို့ဘယ်မှာလဲဟောဒီပါဒီပါ2လက်ပါတန်းခါတင်းနဲ့ကလေးတွေခါခိုင်းတယ်2လက်ပါ2လက်ပါဗျပြောလေးပါအဲ့မှာနေခိုင်းတော့ပြေးပါပြေးပါပြေးပါကောင်းနေဗျာလက်တူးပါဟောတဲ့ညာဘက်ပြေးသွားတယ်ဆိုတော့ဘက်ကိုဖြတ်တိုက်ချတယ်ဘက်ကဲရဲ့ရဲ့မျိုးစပ်ပြီးပါတကယ်ကောင်းတယ်ဗျဒီလေကန်ကလေးလေးစပ်ကလည်းတကယ်သွားတယ်ဗျအကောင်းပါလေ11 2ပါဒီလူငယ်လေးအမှတ်တက်ပါရင်တော့11 2ပါဗျကောင်းပါတယ်တွဲ2ပါဗျနော်ဒီကလူငယ်ကလေးလေးရိုးစားပိတ်ကတကယ်ကောင်းတာဗျနော်တွဲ2ပါဗျတွဲ2ဖြစ်သွားပြီကြည့်ပါ2တွဲပါစီတူထည့်မိုက်တယ်ယူဟုတ်တယ်2တွဲပါတွဲ2ပါ3တွဲပါဗျ sorry ပါကွာတက်မှတ်တက်ပါနော်3တွဲပါကောင်းပါလေ4တွဲဖြစ်တာနော်ဒီကလူငယ်လေး fighter လေးကတော့ရှင်းတော့လုံးလွဲချော်ပါနော်4တွဲပါဗျတကယ်ကောင်းတယ်ဗျကွာတက်ဆက်ပြီးတော့ light ပြီးတော့တင်းပြီးတော့တကယ်ကောင်းတယ်ဗျ
ตัวโฟบ่ะกูเส้นเล่นตัวเยี่ยมมันยาวกว่าเนาะเดี๋ยวลุงเอ๋ด่าตรุชิจิว่าเนี่ยขั้นจีมันยาวกว่าได้เนาะโฟบ่ะโฟบ่ะพี่ตัวเนาะปีลุงเนี่ยต้องไม่ใช่ละไม่ยาวเนาะโฟบ่ะ ฟูฮู้บ่ะไฟฮู้บ่ะเปียกว่าจะมัดตัดไว้เนาะไฟฮู้บ่ะเสียฮู้ผิดไว้เนาะว่าจะมัดตัดไว้เสียฮู้บ่ะ ไหวสิบชิดตัวแบบนี้ดีลุงเอ๋ยเลยถึงจะมากูยาวไหวเนาะไหวสิบปะก็มาเลยปีโซมาเนาะสังเกตมาชาวมันเนี่ยดีลุงเอ๋ยเลยกว่าที่ดูสังเกตมาชาวมันเนี่ยนายยาชีวะเนาะอารมณ์เชื่อถือมาเนาะเราได้สบายใจเลยชิดเดียวทะเลไปเนาะอารมณ์